အားလုံးအရေးကြီးလို့မပြီးရင်လည်းရက်လာသူကတရက်နှစ်ရက်ထပ်တူပါရှိဩလားအခုလုံးစရနှစ်ရက်တော့သူကလုတ်တယ်ဆိုတော့အစီမတော့အားလုံးဝါပန်လာကြမှာပေါ့မှန်ပါဗျာအကုန်လုံးကဝါပန်လာသူက9ရက်ထိရတယ်ဟုတ်လားဟုတ်တယ်မတယ်မလာပြတဲ့အတွက်ဟိုကထွက်လာတဲ့ဗာထဲမှာ3-4ရက်ပဲရှိဝိုင်းကြီးလူလူအဖွဲ့ကိုပါဝင်ညမယ်စုပေါင်းညမယ်ဆိုရင်သူရဲ့ရပိုင်ခွင့်ညပါလေအစီများအနေနဲ့ဥဒိသိဒါအနေနဲ့အမြင်ပေါ့ဗျာဝိုင်းကြီးလူလူဒီမှာဥယေဝဒအရင်တော့ဒီမှာရှိသေးလားဒီရဒီရဒီဌာနကမဟုတ်ဘူး။ဥယျာဝဒ89မှာ89မှာ89မှာ။ဒီကကနဆိုင်ယုံဆောင်စင်မားဥစားလမှာဖုန်းနံပါတ်တက်မှာတွေးလိုက်လို့တရဥယျာဝဒစင်မားဒီဝိုင်းကြီးပြရအောင်ကနာမည်တရဒီဌာနမှာမရှိဘူး။ဩော်ဒီမှာဌာနစတယ်တရဥယျာဝဒဆိုတော့ဆရာတော်မရှိဘူး။ဩော်ဒီဌာနတည်မှာပထမတည်တာဘယ်နဲ့ကနေစတယ်လဲ။တပီတော်တပီတော်ကဒီယွာကံနဲ့ဖြစ်လို့ចောင်းရတယ်တပီတော်ကိုဩဒီယွာကံကတပီတော်နာမည်နဲ့ပဲဒီចောင်းအပ်တယ်။ဩော်ဌာနစတယ်တော့14ပါပဲ။အော်ဒီမှာခုနှစ်ပါးကြံခဲ့ပြီးတော့စွာဝိုင်းကြီးလူကို5ပါးနောက်ထပ်မြေအစ်စ်လူတို့ဌာနတူချက်အော်လို့အဲ့တော့နောက်ထပ်ဟိုဝင်နာတို့အသင်းဝင်တွေရဲဘော်တွေအခုနာတို့ကိုယ့်ရဲ့ဝိုင်းကြီးလူတန်တာကြီးတိုးမဲ့ဆိုရင်အဲ့ဒါဘယ်လိုဟိုတိုးပြီးတော့ဘယ်လိုစုပေါင်းမလဲဘယ်လိုတိုးပြီးတော့ဆိုတာအသင်းဝင်ရင်ပြီးတော့မှအသင်းဝင်ဖောင်ရှိပါတယ်အင်းပြီးလို့ရှိရင်အသင်းဝင်တဲ့အသင်းသားသူကတပည့်တော်လိုအများကြီးလုံးလုံးမဲ့အသင်းသားလားဒီအားတဲ့အချိန်မှာတချို့ကြတော့သူတို့ပညာရေးတွေပါရှိတယ်။ကျောင်းပိတ်တဲ့နေရာဒီလိုပါလို့မှအားတဲ့အချိန်မှာကူညီတဲ့အသင်းသားလားတချို့ကြတော့အသင်းဝင်လာစဉ်ကြီးပဲလူပြီးတော့ကျန်တာမကူညီနိုင်တဲ့အသင်းသားတော့ပေါ့ဘလို့ပဲဖြစ်ဖြစ်အ ਨੇ ဆုံးတော့အသင်းဝင်ပြီးတော့လာစဉ်ကြီးလေးလူနေရင်လည်းအသင်းသားပါပဲပေါ့အဲအဲကြာဘလို့လူကလည်းအသင်းသားရင်ဩတလားမှာတထောင်နဲ့ပါပဲဩဆိုလူတိုင်းလဲလူတိုင်းလဲအမှန်တနိုင်ငံလုံးအနေနဲ့အစီများတို့အဲ့လိုလုပ်ပေးနိုင်မယ်ဆိုရင်လည်းမြို့တိုင်းမြို့တိုင်းမှာတလားတထောင်နဲ့ဆယ်ယောက်တတော်ဟိုလာစဉ်လူမဲ့ဆိုရင်အဲကိုကိုစုစမ်းပြီးတော့အမြင်နဲ့ကုသိုလ်ရှင်နေရှိမဲ့ဆိုရင်ကောင်းတာပဲမှန်ပါဗျဟုတ်ကောင်းပါတယ်တော်တော်လေးလေးဒါဟိုပေါ်ပါဝါနဲ့လူအဲမတိမတန်နဲ့အတူအဲလှုပ်ဆောင်ပြီးနေရမြတ်တိုးတက်သွားမှာဒီကတော့ဒီအသေးစားတချို့ကြတော့ပတ်စံအသင်းဝင်ပြီးပတ်စံလုံးဝမထည့်ရဘူးဆိုလည်းတမျိုးမြင်လို့လေဒါကြောင့်မလို့ဒီမှာအဲ့တော့လာစဉ်ညင်ချက်တယ်ဆိုတဲ့အနေကတော့ဒီတထောင်ကတော့ဒီကြည်ကြနဲ့ကုန်းမဆေးဖို့လားသိမလားကိုပိုင်ကျောင်းနေလဲရှိရဗျာဒီအသင်းအဖွဲ့စီနဲ့ဟိုဆက်သွယ်ပြီးတော့အဲဒီအဖွဲ့စီရဲ့နာမည်ခန့်ကျင်နေဆိုရောဒီရတော့ကဒီဝိုင်းကြီးဘုနာမည်နဲ့လုံးလုံးမဲ့ဌာနတစ်ခုတည်ဆောင်မဲ့ဆိုရင်အသင်းပိုင်ဖြစ်လှူရတယ်ဩအသင်းပိုင်မဟုတ်ဘဲနဲ့ဝိုင်းကြီးဘုထောင်မမရှိဘူးဩဒီလိုမိဘမဲ့ကျောင်းထောင်မဲ့ဆိုရင်အ ਨੇ ဆုံး3ရက်ကြေးရဩဟုတ်ပြီဘေးမြေအရှုပ်ရှင်းနေကြေးရဩဒီမှာဘာဖြစ်တော့မြေမခိုင်တာလို့ပါဆိုကျောင်းအဖြတ်ခံရတာလို့ပါလို့ဆိုလို့ရှိလို့ဩဒီမှာဒါဒီကလေးတော်ဦးကြီးနဲ့ဘောဘွားတယ်ဘောဘွားဒီဘောပြရခက်သွားတယ်ကလွားခက်ဒီဘောဘောအဲ့ဒါကိုစီပြစီသွားမှာပေါ့အဲ့ဒါမို့နောက်တကယ်ကြောင်းလူလာတော့ဘာလို့ဖြစ်မှာဆိုလို့လဲအသင်းပိုင်နေတယ်ဩတာပြောလို့လူကနာပြီခေါင်းကဘိုးဖွဲ့ဆိုတာတော့အရှင်မသားပဲနဲ့အလဲကြဩဒီကောက်ဘောဘွားပြီးတော့တက်ခဲ့ဗျာခေါင်းကရွေးလိုက်တာပြီးတော့စီယူမှာရွေးတာ၅ပါးဆိုတာဒီကောက်ဘောဘွားဥဒိစေနာဆိုပြီးတော့ဘာကဒီဝိုင်းကြီးဘူးဘာကပါလဲပြီးတော့အတွင်းရင်းမှုတွေအဲ့ဒါပဲအဲ့ဘိုးမှာလည်းပြီးတော့ပါလဲဆိုတော့ဒီကောက်ဘောတက်ခဲ့ပြီးတော့အဲ့อ๋ออาจารย์คุณอุเวทริยาတော့ကြာတော့อุเวทริยาတော့နိုင်ငံကပဲဘဟုဖွဲ့ပြီဆိုရင်အဲ့နိုင်ငံကရောအသင်းသားတွေအားလုံးကဒီဘဟုဖွဲ့ကိုအာဏာကိုအဲ့ဩအဲ့ဒီဘဟုဖွဲ့ရဲ့တရားနည်းမှာပြဿနာတုံတရားဖြစ်ရင်လည်းနိုင်ငံကဆရာတော်တွေနဲ့တိုင်ပင်ပြီးတော့ဘဟုဖွဲ့ရဲ့ဆုံးဖြတ်ချက်ကြီးကအတည်ဖြစ်တယ်နိုင်ငံကဘယ်နှပါစီလဲနိုင်ငံဆရာတော်ကတော့ကုလောဆယ်ဥเวทริยาနဲ့ဥဝေရောနဲ့ဒီပဒေဝနစပါအာမအဲ့ဒီအမထိုင်းနေတဲ့ဆရာတော်တွေကပြင်ပင်ပပလေးနဲ့ဆရာဥပမာဆုံးလို့တော့ဒီလိုဒီပဲဘေးကတာပါမှာဟိုမှာဆရာတော်ရောက်ပါပြီ။အခုခုနက9ရောက်ဖွဲ့ပြီးတော့သူလုံတဲ့မှန်ပါပါပါပဲ။အဲ့တော့ဥတိလောကပါလေ။ဥတိလောကဆင့်ဆိုင်ဝါကြီးလူရဲ့တောင်းကြပါပဲ။ဩအခုဒီဟိုဥဥ္ဇာဥဝိတ္တရာဟိုဘက်ကထိုင်နေ။အဲမှန်ပါပဲ။ဟာဒီဘက်ကဆရာတော်ဟိုဟိုဟာဖြစ်တယ်ဆိုတဲ့ဆရာတော်ဥတော်ပြီးတာ။အဲဥတော်ပြီးတာ။ဥတော်ပြီးတာကဒီလိုဒီဝါကြီးဥဌာဏအားလုံးရဲ့ဘာကဥက္ကရာဆရာတော်။ဩဩ။ဒါသူကဥက္ကရာတပီးတော်ရဲ့စွာရဲ့အတွေ့အကြုံဖြစ်နေတာ။အဲ့လိုနာယကနာယကအမည်နဲ့ရတော့နာယကနေရာဆရာတော်ဥဝေတ္တိယနဲ့ဆရာတော်ဥဝေနောနဲ့နာယကတင်းနေထားတာပေါ့။ဩဥဝေနောဆိုခုနစီရင်လုပ်တဲ့ဆရာတော်လေးဥစဉ်လေးမှန်ပါဩတမတမတမတော့ဘာပြောပြောအခုလို့တပြီးတော့တည်ရတဲ့အတွက်အများကြီးလဲဝမ်းသာပါတယ်မြန်မာနိုင်ငံလုံးမှာရှိနေတဲ့ဓမ္မမိတ်ဆွေသူတော်ကောင်းတို့လည်းဥဆရာတော်ကြီးရဲ့လှုပ်ဆောင်ချက်တွေကိုအခုမြင်တွေ့ရတဲ့အတိုင်းဥစဉ်လဲတတ်နိုင်မြတ်တော့လိလဆွေးနွေးမေးမြန်းတော့ပါလေဒီကတော့ခုနမစုပေးတာလေးတွေမြင်ရတယ်အဲ့ဒါဘာကြီးလဲဗျာဟိုမှာချိန်ထားတဲ့ဟိုဒီဇင်ဘာအကစားဗျာ။ဩဒီဇင်ဘာအကစားဒီတော့လွတ်လပ်ရေးအကစားပဲ။ဩအကစားမှာဒီတော့ဒီမှာတော့အကစားစုံပေါ့။ဩယောက်ျားလေးဆိုလည်းယောက်ျားလေးဘောလုံးကန်ချင်းခတ်ဒီမှာဒီမှာဒီမှာမိန်းကလေးဆိုလည်းမိန်းကလေးဘောလုံး
ကျောင်းထဲမှာပါဗျာကျောင်းထဲမှာပဲဒီပြိုင်တဲ့ကလေးတွေစုပေးတာပါဗျာ ကျောင်းမှာပြန်အပ်ခဲ့တာပေါ့အဲ့လိုတမန်ဒီမှာဒီဖလားတော့သူကကျောင်းအပ်ခဲ့တာဟုတ်အဲ့ဒါကဝေကြီးတို့တကယ်အဆောင်ရောင်ကြတော့သူတို့ယူတာပေါ့ဩဩဩဩအနိမန်ဒီမန်ဒီမန်ဒီမန်ဆိုတော့အရှင်များအနေနဲ့ရောဒီပြည်တော်နဲ့ကုတွေ့တော့မှာပေါ့လေဥဒ္ဓမာရဲ့ဥဒ္ဓမာဒီမှာဥဒ္ဓမာတာရပါတယ်ဥဒ္ဓမာတာရအင်းနေနဲ့ဘုရားကျင်ဆောင်နဲ့ပြည်တော်မြန်မာနိုင်ငံလုံးကိုတက်ဆို
နာတရာတာနည်းများမစုဘူးနော်လူတန်းမှုဘာဖြစ်လို့လဲဆိုတော့ဘာကြောင့်လူတန်းခိုင်းတာလဲဆိုတော့ဒီလိုမျိုးမြန်မာနိုင်ငံမှာရှိကြတဲ့တန်းငယ်သမီးငယ်လေးတွေမိဘမဲ့တွေဖြစ်သွားတဲ့အခိုက်အတန့်မှာဒီလိုမျိုးတန်ဃာတွေလှုပ်ဆောင်တဲ့အဖွဲ့အစည်းများမရှိဘူးဆိုလို့ရှိရင်ဒုက္ခတွေရောက်ကုန်မယ်ပေါ့အဲ့ဒါကြောင့်မို့ဒီ 1GW ဆိုတာဖြစ်လာခဲ့ရတာပေါ့အဲ့ဒါကြောင့်မို့ YGW ကိုလည်းတမျိုးမတင်မဲနဲ့ဟိုလူတန်းနဲ့တက္ကရာကမတွေအနေနဲ့လည်းမေတ္တာထားပြီးတော့လူတန်းပေးကြပါလို့မေတ္တာရက်ခံပန်ကြပါလေအလွန်ကောင်းပါတယ်ဗျာကောင်းပါပြီအဲ့တော့ဥက္ကဋ္ဌဘယ်လိုပြောမလဲကျောင်းအုပ်ဆရာတော်ဥတည်သိန်းအနေနဲ့တပြီတော့အခုလာရောက်ပြီးတော့မေးမြန်းဆွေးနွေးတဲ့ပေါ်အရှင်ဘယ်လိုမြင်ပါလဲဒီတော့ဘာပဲပြောဆရာတော်လည်းဆရာတော်တက်နိုင်တဲ့ဘက်ကကူညီတယ်လို့ပဲမြင်တာပေါ့နော်တင်ပါတင်ပါဘာပဲပြောဒီမီဒီယာတခုကြောင့်အားလုံးပဲလူချင်းတန်းချင်းတဲ့လူနိုင်တက်နိုင်တဲ့လူနိုင်တန်းနိုင်တဲ့ပုံစံတွေကလည်းမြင်သွားပြီးသရာပေါက်လို့လူမယ်ဆိုလဲဒါအားလုံးအကျိုးဆောင်ပေးတဲ့လူရောလိုအပ်တဲ့နေရာရောအဆင်ပြေသွားတော့ပေါ့ဒီအဆင်ပြေသွားရဆိုတာဒီကလေးတွေအတွက်ပါပဲလူရဲ့လူရောဒီကလေးတွေအတွက်ကိုလက်ရှိလုံဆောင်နေကြတဲ့ဆရာတော်ကလည်းဒီအနာဂတ်ကလေးတွေအတွက်ပဲအကျိုးဆောင်ပေးတဲ့ဆရာတော်ဘုရားတော်ကြီးဆရာတော်ကလည်းဒီကလေးတွေအတွက်ပဲယူရတာဖြစ်တဲ့အတွက်ဒီကလေးတွေကနာကနဲ့ပတ်သက်ပြီးတော့စွမ်းနိုင်နေတာဒီလိုမျိုးနိုင်တဲ့ဘက်ကပေါ့တာဝန်တွေကိုယ်စီစီရတယ်နိုင်ရတာဝန်ထမ်းမယ်ဆိုရင်တော့ပြီးတော့တနည်းတည်းတစ်ချိန်ချိန်မှာတော့ထူးချွန်ထမ်းမြတ်တဲ့ကလေးတွေသူကသူအစင်တန်းတစ်ခုရောက်အောင်တော့အားလုံးကိုကဲတင်နိုင်မယ်လို့တော့ယုံကြည်တာပေါ့လွန်နံမိုးရှိပါတယ်တပြေတော့အနေနဲ့လည်းဟိုပြောနိုင်တာတကွတော့ဘုန်းကြီးရဲ့အဲဂျပန်နိုင်ငံမှာဆိုရင်ကလေးတွေရဲ့ပညာရေးတွေကိုမဟာယာနဘုန်းကြီးတွေကပဲဥဆောင်ပြီးတော့လှုပ်သွားကြပါတယ်အဲတကယ်တော့တပြေတော့ဘုရားဝါသာကြောင့်ထေရဝါဒနိုင်ငံဖြစ်ပြီးတော့ဝိနည်းထိန်းတဲ့တန်ဃာတွေနဲ့ဒီလိုပဲလူငယ်တွေရဲ့ဘဝကိုနားလည်ပြီးတော့စောင့်ရှောက်တဲ့ဆရာတော်ရဲ့ကြားမှာသူတို့ရဲ့မျက်လုံးအရဆိုဝိနည်းတော်အရဆိုတော့အာနတ်ချက်တွေအမြင်နဲ့သူတို့ကစံ့ကျင်မှုတွေဖြစ်နေတာပဲဗျာဆိုတော့ဒါမှမဟုတ်မဟာယာနဘုန်းကြီးရင်မဟုတ်တော့လေထေရဝါဒတန်ဃာတွေကဒီလိုသာနာအတွက်တထောင်တာဥမာပြောတော့ဒါသူတို့မှာအခွင့်အရေးပဲများမယ်တူပဲရှင်မြောက်တို့မှာရွှေကျင်နေပါသေးလားဟာတို့အရွှေကျင်တော့ပါပဲတို့တော့ပန်းကြီးရောတော့ဟမ်မတော့ပန်းကြီးရောမတော့ပန်းကြီးရောဒီမတော့ပန်းကြီးရွှေကျင်မလားဩဓမ္မဓမ္မဒါတော့ဥဓမ္မရဲ့ဆိုတော့ဟိုအရှင်မြတ်နေတဲ့ရွှေကျင်ထွက်တယ်ဆိုအခုလို့လှုပ်ဆောင်နေတာတွေကိုကျွန်ဘယ်လိုများဒီရွှေကျင်မျက်လုံးနဲ့ကြည့်ရင်ဘယ်လိုဖြစ်မလဲလို့တပြီးတော့ပြောပြလို့ရမယ်နည်းနည်းလေးဓမ္မရွှေကျင်မျက်လုံးနဲ့မြင်တဲ့တပြီးတော့သူဘယ်လိုပြောရမလဲမတုကမတုတဲ့ဘာလို့လဲဒီတွေ့မှုမရှိစရာဘူးပေါ့နော်ဒီရတော့ရွှေကျင်ကျောင်းထဲမှာနေလာခဲ့တဲ့လေ။ဒါပေမဲ့တပည့်တော်တို့တစ်ဖက်ကအမျိုးဘာသာသာသနာအတွက်နဲ့ကြည့်မယ်ဆိုလို့ရှိရင်ဒီသာသမိတွေဒီလမ်းဘေးဆွန့်ပစ်ထားတာဖြစ်ဒီအတွက်ကြောင့်တဏှာတော်ကလေးတွေတချို့တော့ကလေးတွေကြတော့လမ်းဘေးမှာပစ်ချတာတို့ကားကိတ်မှာပစ်ချတာတို့အဲ့ဒါကိုတပည့်တော်တို့ဘုန်းကြီးတွေကမဆောင်ရှောက်ပဲနဲ့နေမယ်ဆိုလို့ရှိရင်မျက်နှာလဲခွဲပြရကြမှာကြောင့်အဲ့ကြောင့်မတူရတို့ဒီအမျိုးဘာသာသာသနာကိုချစ်မြတ်လို့ပါတော့လည်းပဲဒီရတို့ဒီသာသမိတွေကိုဆောင်ရှောက်ရမှာဖြစ်ဒီအတွက်ကြောင့်တပည့်တော်တို့ဆောင်ရှောက်ပေးရတယ်ပါဗျာအဲကြောင့်မို့တပိတော်တို့များအကယ်၍မဆောင်ရှောက်ဘူးဆိုလို့ရှိရင်ဒီကလေးတွေရဲ့ဘဝတွေးရစရာမရှိပါဘူးဗျာအဲကြောင့်မို့တပိတော်တို့ဒီ YGW ဆိုတဲ့ဟိုပရိုက်တာအတင်းကြီးဖြစ်လာတာဖြစ်ဒီအတွက်ကြောင့်ဒီညီတော်နောင်တော်တွေဒီပရိုက်တာလောက်တယ်ဆိုတာလည်းပဲကိုချိုးအတွက်မဟုတ်ပဲနဲ့အများချိုးအတွက်ပရိုက်တာလောက်တာဖြစ်ဒီအတွက်ကြောင့်အတ္တဟိတမပါပါဘူးဗျာအဲဒါကြောင့်မို့ပရိုက်တာအကျိုးနဲ့ပဲတပိတော်တို့ဆက်လက်လှုပ်ဆောင်သွားမယ်ဆိုတဲ့အကြောင်းဒီရောက်တယ်ပါတယ်ဗျာလွန်တမွေးရှိပါတယ်ဗျာဆိုတော့အခုဟိုအရှင်ပြားအနေနဲ့လည်းအခုလိုပေါ်ဟိုအဲဒီတော့ဝင်းကြီးတော်အရာရွှေကျင်သူရမဆိုလိုပဲအခုလောက်တဲ့လူကတော့နှလုံးသားသူရမလိုပဲတပြီးတော့မြင်မိတာပေါ့ဗျာရွှေကျင်ကြတော့လဲဝင်းကြီးတော်ထူတာနဲ့အခုနလူပေါ်သူတို့ရဲ့အမြင်နဲ့အဲဒီတော့မဟာယာနပဲပြောပြောဟိုသတိလင်္ကာနိုင်ငံမှာကလေးတွေပေါ်မှာဘုရားဘာသာဆရာတော်တွေရပဲကလေးတွေပညာရေးဘဝနဲ့ထိတ်ဆုံးကိုတင်အောင်လုပ်တယ်ဆိုမဲ့ဒီသတိလင်္ကာနိုင်ငံမှာအဲခုနပြောလို့ဟိုဘယ်လိုလဲအစင်းရဲသုံးနိုင်ငံအဖြစ်တမနာတော်ထွက်ပြေးရတယ်ဆိုရက်အမြင်ဟာထေရဝါဒဗုဒ္ဓဘာသာကြောင့်ဒါမှမဟုတ်သီလင်္ကာဗုဒ္ဓဘာသာကြောင့်လို့ပြောမလားသူတို့နိုင်ငံမှာဗုဒ္ဓဘာသာလူကြီးတွေဖြစ်မဲ့အဲဗုဒ္ဓဘာသာသင်တန်းတက်မှာပဲနိုင်ငံတော်အကြီးအကဲဖြစ်တယ်ဆိုပြီးတော့ဒီကနေ့
ที่เรื่องอ่ะพูดยิ่งจริงเลยดูดีจ้าที่เรื่องอ่ะเนี่ยเส้นเหตุว่าเรื่องส่วนใหญ่ชิมาเป็นเรื่องไม่ได้ที่เราลูกอ่ะเราว่าเนาะดูได้อ่ะเราเจ้าเรื่องสุดท้ายเลยคนเราเบี้ยวจ้าไม่สวยเนาะเบี้ยวจ้าเลยไม่ได้บ่ใช่ไหมถ้าอย่างที่เดี๋ยวสิ่งอย่างเนี้ยเราเยอะรู้ภาษาเยอะรู้นั่งเงี้ยเยอะรู้เราดีเยอะรู้ว่าช่วยเรามาช่วยหนึ่งตัวที่เรามาช่วยหนึ่งเดี๋ยวเราจะขยันจริงเนี่ยเราเยอะรู้ตัวไม่ได้เบี้ย
mimi jauh kau tu kami. Biro mimi jauh kau tu kami. Tetapi ni naya jauh ni, tetapi ni mana? Kalau dia lo guru naya jauh, baka jauh ni. Kecuali baka ni, tu tu baka jauh tu, tenten min tu tu sini jadi, saya mama. Kalau ni baka, kan dia lo dah mahu. Seni tu jangan di sah sah ni sura. Pemuda pilih tu nama lo di lagu mana dia tu baka jauh ni. Biro curi biro biaya mahal tu le, curi biro seni ni biar mah, biar seni ni le biar mah, biar mah. Biar tu musim musim tu, biar tu kau lai bawa kau ni ni, sesi mah kita. Nangan awak sesi apa? Jemah. Eh, nangan awak nasi kaya ni, biar tu awak seni biro biro, sekarang ni, awak ini aneh seni, nane lupa nak biro tu. Tuh nasi dia kari tu, siapa? Siapa nak jadi le? Tuh memang biar tu biro. Tuh tu cik cik ni jangan macam macam si dia ni, panjang rumah si ni lah, siapa? Oh. Nah, raja muda tu le lekam mah. Tuh memang seni nasi ni ada, kuru luja ni tanya tu, biar tu macam siapa yang macam siapa. ใช่ไหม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 
ဆိုတော့စေနာရှင်တွေကလူသားမှုနဲ့ကိုယ့်ကျေပြီးဆက်တည်လာခဲ့တာဆယ်နှစ်ရှိပြီဒါပေမဲ့ကြောင့်မလို့တခြားနိုင်ငံရဲ့နိုင်ငံရေးဘာသာရေးလူမျိုးရောကိုယ်လည်းမကြွနိုင်တာမလို့မှတ်ချက်မပြုဘူးအနန္တဝေကြီးပါလေဗျာတကယ်လဲဟိုကျေးဇူးတင်ပါတယ်ဒီဇလုံးတွေကအမြင်နဲ့ဟိုတမညာတချို့အမြင်တွေစောင်းပါဆိုတော့ပြီးတော့အမြင်ရပါလေအဲမြန်မာနိုင်ငံနဲ့ဗုဒ္ဓဘာသာကိုပုတ်ခတ်ချင်နေတဲ့
ာသာကြောင့်တိုင်းပြည်ဆင်းရဲတာလားဘယ်လိုပဲရည်ကြီးကဘာသာလူတွေမကြိုးစားတာနဲ့တပည့်တော်တို့တိုင်းပြည်ဆင်းရဲတာကိုအခုကြိုးစားနေတဲ့ယဟန်တော်တွေဟာတချို့ယဟန်တော်တွေမှာခုနကလူကရဲတောက်တာအဲလောင်စားတွေလုပ်နေတာအဲအဲ့လိုဟိုဘာမှမဟုတ်ပဲဟိုတော့ကြောင်းထိုင်ပြီးတော့ကန့်လန့်ဖြစ်နေတဲ့စာရင်အခုလိုညီညွတ်တဲ့တန်ဃာတွေနဲ့ကြိုးစားနေတာတပည့်တော်တွေတကယ်ဝမ်းသာတယ်ဗျာလူလဲလိုအပ်နေတယ်ပေါ့ဆိုတော့ရှင်များနေနောက်ဆုံးကဲအကြံပေးရင်တပည့်တော်ဘုရားသခင်စီရန်တေတူတို့သုံးပါးနဲ့ဆုံးလိုက်အောင်ကဲရှင်များအကြံလေးနောက်ဆုံးပေးပါဦးတန်ဃာတွေအတွက်ဘာတန်ဃာတွေအတွက်ကတော့ဒီလိုဖရားလည်းဟောခဲ့တာပဲညီမအဓိကတော့ဒီသာသနာဆိုတော့ကြုံရခဲ့တာပဲကြုံရခဲ့တဲ့သာသနာမှာအကောင်းဆုံးနေဖို့ပေါ့ပြောသူကန္တဒုရပဲလောလောဝိပဿနာဒုရပဲလောလောသာသနာပြုလုပ်ငန်းမို့နော်ခုနောက်ပါဆိုပရိသတ်တွေခေစားလာတယ်ပေါ့ပရိယပရိပတ်ပဲအပြင်မှာပါပရိသတ်တွေခေစားလာတယ်အဲ့ဒါပြည့်တဲ့အတွက်ကိုကျိုင်းနေတဲ့အရလို့ပေါ့အဓိကတော့ဟိုစိတ်နဲ့ကန့်နဲ့စနစ်တကျပေါ့နော်နေသမီးကာလပတ်လုံးမှာအားလုံးလည်းဒီညမပြတ်အောင်ပြီးလို့ရှိရင်လုံနိုင်သူတွေလည်းမှန်မှန်ကန်တိတိကျကျလေးနဲ့အကောင်းဆုံးလုပ်မယ်ဆိုရင်တော့ဟိုဒီပြလို့ဘုရားဘာသာမြန်မာနိုင်ငံကတက္ကသကမတွေကအခုချိန်ကြီးတန်ခါတွေပေါ်မှာယုံကြည်မှုရှိနေတော့မှာပဲ။အားကြောင့်မလို့အားလုံးရဲ့ယုံကြည်မှုလည်းမပြတ်ပြားအောင်ဒီလူတရားဥဆောင်တာတက်ဆိုင်တန်ခါတစ်ပါးဥဆောင်လို့ရှိရင်ဒီပြလို့ဘုရားဘာသာမြန်မာနိုင်ငံကပို့ပြီးတော့ထိရောက်တဲ့အောင်မြင်တာဖြစ်တဲ့အတွက်ကြောင့်မလို့အားလုံးသောစွမ်းနိုင်ငံတန်ခါတွေများများဥဆောင်ပြီးတော့တိုင်းပြည်တို့တစ်ဖက်တစ်လမ်းကနေစွမ်းဆောင်ပေးပါလို့အကြံပြုချင်ပါတယ်။လုံးနဲ့တမ်းမွေးရှိပါလေဗျာတပည့်တော်ရဲ့နှုတ်ဆက်စကားတော့မပြောရမနဲ့အရှင်မြတ်နှုတ်ဆက်စကားလေးနဲ့နှုတ်ဆက်လိုက်ချင်ပါတယ်မြန်မာနိုင်ငံမှာရှိတဲ့ဒကာဒကမအပေါင်းအဲမိတ်ဆွေအပေါင်းအဲယောဂီအပေါင်းအားလုံးဟာတိုင်းပြည်တိုးတက်ဖို့နိုင်ငံတော်ကိုတကယ်ချစ်တယ်ဆိုရင်လိုအပ်တဲ့နေရာတွေကိုအသိဉာဏ်နဲ့အတူဝိုင်းဝန်းတူတန်းဝိုင်းဝန်းပြီးကမ်းပြီးတော့ကြိုးစားကြပါစို့အဲခုနလိုပဲအဲသူများအသက်တွေတွေးနေရင်ဆိုင်နေရတဲ့ဘဝတွေအခက်အခဲတွေကြားမှာတကယ်ကိုအဲခုနလိုမိဘမဲ့ကလေးတွေကိုဆောင်ရှောက်ခုနမဲ့ကလေးဘယ်လောက်ရှိလဲဗျမိဘမဲ့ကလေးအပိုင်ဆိုရင်220ကျော်ရှိတယ်။ဩော်အခုဒီထဲမှာနေလေအပိုင်ပေါ့အပိုင်ဆိုတော့ဒီဝိုင်းယူပြီးအားလုံးရဲ့မဟုတ်ဗျာဒီတော့ဒီတိုက်ကြီးဆာသားရဲ့ဟုတ်ပါဘူးဒီမှာကိုလောဒီမှာကရှိတာမိဘမဲ့နဲ့နွမ်းပါဆိုနှစ်မျိုးရှိတယ်။ဩော်ဒီမှာကဘုန်းကကွဲ650ထဲမှာမိဘမဲ့အပိုင်က220ဩော်ကျန်တာအားလုံးကနွမ်းပါမိဘတော့ရှိတယ်ကျောင်းလာတော့ကဒီတော့အခမဲ့ပညာဏနာတက်ပြီဒီမှာတမဒါတွေကိုဆက်လက်ပြီးတော့မနေ့ပြန်ဆင်းတော့6နာရီလဲ15မိနစ်ရှိတာဖြစ်တဲ့အတွက်ဘုရားသနာစီရန်တိတုသုံးရင်ပြည့်စုံကြအောင်ဗျာဘုရားသနာစီရန်တိတုဘုရားသနာစီရန်တိတု
Buddha Thanan Siddhan Dedadu Thadu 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 Thadu